မင်္ဂလာပါရှုတော်ဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။ညီမနာမည်နော်ဝါဖို့ဖြစ်ပါတယ်။အညီမ2016ဩဂတ်လမှာစင်ကာပူရောက်ရှိခဲ့ပါတယ်။စင်ကာပူရောက်ရှိခဲ့ပြီးတော့ညီမကလည်းခရစ်ယာန်တယောက်ပါမြို့ဖလားခရစ်ယာန်တယောက်ပါအညီမမြို့ဖလားခရစ်ယာန်တယောက်ဖြစ်တဲ့အတွက်ယညီမ16နှစ်မှာတော့ညီမယနေ့ချင်းခံခဲ့ပါတယ်။ဒါပေမဲ့ဖျားရဲ့ကတိရင်ကြောင်းကိုတိတ်ချာမသိဘဲနဲ့ညီမယနေ့ချင်းခံခဲ့ပါတယ်။ဒီရောက်တဲ့အခါမှာညီမဖျားကြောင့်အီလင်းဖျားကြောင့်မှာပတ်တိုင်ပအောင်ခွင့်ရပါတယ်။ပအခွင့်ရရင်လည်းစံစားတင်တယ်လည်းပတ်တိုင်ပအောင်ခွင့်ရတယ်အစီအစဉ်နဲ့ဒီမှာမနက်ပိုင်းအစီအစဉ်နေ့ခင်းအစီအစဉ်ညနေအစီအစဉ်ပြီးတော့ခဲဆဲရီမှာလည်းပအောင်ခွင့်ရပါတယ်။ဒီလိုပအောင်ခွင့်ရရင်လည်းပုံတော့ဖျားရဲ့ချစ်ခြင်းမေတ္တာကိုခံစားရပါတယ်။အသက်ရှင်တဲ့ဖျားရဲ့ကောင်းမြတ်ကြောင်းလည်းသိရပါတယ်။ပြီးတော့ညီမယနေ့ရှင်ခံခဲ့ပြီမဲ့ဖျားကိုအပေါ်မှာဘယ်လိုမျိုးဂတိထားလဲပေါ့နော်ပြီးတော့ဖျားကကိုယ့်ကိုဘယ်လိုအတုံးပြုတ်လဲဆိုတာကိုသိချမသိခဲ့ဘူးဒါမဲ့အခုချိန်မှာတော့ဖျားကကိုယ့်ပေါ်ထားတဲ့ဂတိတွေပြီးတော့ဖျားကိုယ့်ကိုဘယ်လိုဖြစ်စေချင်လဲဖျားရဲ့ချစ်ခြင်းမေတ္တာအကြောင်းတွေအားလုံးကိုသိရှိခွင့်ရတယ်ဒီအတွက်ကျွန်တော်ပေါ့နော်ယနေ့ချင်းကိုပြန်ခံခဲ့ပါတယ်အဲ့တော့ဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်အလုံးဖျားရှင်ကောင်းချီးပေးပါစေကိုချိန်မှာဆက်လက်ပြီးတော့ကိုမြတ်ကိုဖိတ်ခေါ်ခြင်းပါတယ်လို့ကိုမြတ်တတ်သိခံပေးပါလို့ကျွန်တော်လက်ခုပ်တီးပြီးကြိုဆိုကြအောင်သူဘုရားသခင်ကြီးစွာချီးမွမ်းနေဘုရားသခင်ကောင်းမြတ်တာဖြစ်တယ်တကယ်ကိုကောင်းမြတ်လွန်းတဲ့ဘုရားသခင်ဖြစ်တယ်ကျွန်တော်အရင်နှစ်လလောက်ပေါ့နော်ဇူလိုင်လကုန်ခန်းဒီလောက်မကြမ်းမမဖြစ်သွားတယ်ဒါပေမဲ့ဘုရားသခင်ကြီးစွာတော့ကြောင့်သူသူချာချာအယံမခံစားရပင်နဲ့ဆေးရုံပေါ်မှာတန်းနာပြီးတော့ပြန်ပြီးတော့ကျမ်းမာလာတယ်ပေါ့နော်ဘုရားသခင်ကြီးစွာတော့တက်တက်ပဲဖြစ်တဲ့အရာရာအတွက်ဘုရားသခင်ကြီးစွာချီးမွမ်းနေကျွန်တော်နေမကောင်းဖြစ်တိုင်းပေါ့နော်အနာကြီးတည်ဖြစ်စီအနာငယ်တည်ဖြစ်စီကျွန်တော်အမြဲတမ်းကလေးနေကြံပိုက်ရှိသေးဟိုဒုက္ခရတော့တန်ချက်တော့အပြင်ကျွန်တော်တို့အနာပြောက်လက်ရှိသည်ဆိုရဲကြံပိုက်ဖြစ်တယ်အဲကြံပိုက်တိုင်းကျွန်တော်အမြဲတမ်းလဲကြံမှချင်းရခဲ့ဘူးလေဒါပေမဲ့ဒီတစ်ခါကျတော့ဆေးရုံပေါ်မှာတက်နေတဲ့အချိန်မှာဆရာမလာပြီးတော့ဆူတောင်းပြီးတဲ့ပြီးတော့ခွန်အားပြီးတဲ့အခါမှာဇာလံ103ပေါ့နော်ဇာလံ103ကပါတဲ့ကြံပိုက်နဲ့ကျွန်တော်ခွန်အားပြီးတဲ့အတွက်အများကြီးခွန်အားပေးသလိုကျွန်တော်တို့လည်းတကယ်ကိုကြက်မှချင်းရတာဒီမကောက်ဘူးနော်ကျွန်တော်ဘဝတစ်ခုလုံးပေါ့ရွှေလင်းတာကဲ့သို့အစ်စ်ဖြစ်စေတဲ့အခွင့်ကိုဘုရားသခင်ပြင်ဆင်ပေးပါတယ်လို့ဘုရားသခင်ရန်ကောင်းမြတ်တဲ့ကြက်မှချင်းပေးတဲ့ဘုရားသခင်ကြက်မှချင်းပေးရုံနဲ့မကောက်ဘူးနော်ကျွန်တော်လောလောဆယ်အစင်မပြေဖြစ်နေတဲ့ဥစ္စာတွေပါပေါ့နော်ဒီဆေးရုံတက်ပြီးတော့မကြက်မှန်တဲ့ကာလနဲ့အတူအားလုံးဘုရားသခင်ကအရှင်ပြည့်အောင်လွတ်ဆောင်ပေးသွားတယ်ပေါ့နော်သူတို့ဖြင့်ငွေကြီးကဏ္ဍမှာလည်းဘုရားသခင်ကထူးခြားစွာလွတ်ဆောင်ပေးတယ်ကျွန်တော်လည်းအော်လို့မဆုံးပါဘူးဘုရားသခင်ကောင်းမြတ်ပါတယ်ရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေဆရာရှင်ရန်ကောင်းမြတ်တာဖြစ်တယ်ညီမလေးဧဝါနဲ့ဆရာကုမြတ်ကိုထူးဖြင့်ကျေးဇူးတင်ပါတယ်လို့ဆရာရှင်ကတောင်းတာလည်းမကအောင်နော် one stop အကုန်လုံးရှင်းပေးလိုက်တာဖြစ်တယ်နာမတော့ကောင်းချီးပေးပါတယ်လက်ခုပ်တီးပြီးတော့ကျွန်တော်တို့တစ်ဖန်ဆရာရှင်ကျေးဇူးတင်ပါတယ်